Introduction ပြောပြီးရဲ့မတော်ကြီးကြီးတင်းကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီအလမ်နာမှာဆရာယူညံသိန်းတဲ့တကွာအလမ်နာအဖွဲ့အစည်းကတာဝန်ရှိတဲ့ပုဂ္ဂိုလ်တွေနောက်ပြီးတော့ဖိတ်ကြားထားတဲ့ဧည့်သည်တွေနောက်ပြီးတော့ဆရာကြီးဆရာမကြီးကျောင်းသားကျောင်းသူတွေဒီနေ့တက်ရောက်လာတာပေါ့နော်ဆိုတော့မမတော်ကြီးတင်းပြောသလိုပဲမိုးရီရလည်းရွာ gloomy ဖြစ်တာပေါ့နော် wet and gloomy morning ဆိုလို့ရှိရင်အခုလိုလာပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်အားလုံးလည်းမင်္ဂလာပါလို့နှုတ်ဆက်ပါတယ်အဲ့တော့ကျွန်တော်ပထမဆုံးပြောချင်တာကတော့ကျွန်တော်ကစာရေးဆရာလည်းမဟုတ်ပါဘူးနောက်ပြီးတော့ဒီလိုဟောပြောပွဲတွေမှာခဏခဏပြောနေတယ်လူလည်းမဟုတ်ပါဘူးအဲ့တော့ကျွန်တော်ဒီလိုမျိုး surgical alumni မှာ Sunday talk မှာလာပြီးတော့ပြောရလိမ့်မယ်လို့လည်းကျွန်တော်အိမ်မက်တောင်မှမမက်ဘူးပါဘူးနော်အဲ့တော့ဒီဥစ္စာဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်နည်းပြောပြချင်ပါတယ်အဲ့တော့ကျွန်တော်ဒီပတ်အမှာ cycle skill course တခုကျွန်တော်သင်နေတဲ့အချိန်မှာကျွန်တော်ဒီဖုန်းဝင်လာတယ်နော်ဒီအုံနောင်းနဲ့အာယုံကျော်ဒီစေတုဌာနပါမောက္ခကြီးပေါ့နော်ဒီ alumni ရဲ့ကိုစားပေါ့ကျွန်တော် Sunday မှာ Sunday talk တွေရှိပါတယ်အဲ့မှာဆိုလို့ရှိရင်လာမယ့် Sunday နောက်လပေါ့နော် 30th မှာလုပ်မယ် Sunday talk မှာကျွန်တော်ပြောပြနိုင်မလားဆိုပြီးတော့သူကကျွန်တော်မေးပါတယ်အဲ့တော့အဲ့ဒီဆရာမကြီးအကြောင်းကိုတီးလို့ရှိရင်တော့တီးကြမှာပဲ။ तू อ่ะပြောပေးနိုင်မလားလို့မေးတာ။ပြောပေးပါလို့ပြောရတယ်အတူတူပဲเนาะ။အဲ့ကကြတော့ကျွန်တော်လည်းကြောက်ကြောက်နဲ့ပြောပေးပါမယ်ပေါ့เนาะ။နောက်ပြီးတော့ဘာဖြစ်ဖြစ်ဟိုဒီမှာကျွန်တော်ဆရာကြီးတွေလည်းရှိရယ်ဆရာယူညံသိန်းလည်းရှိရယ်မတော်ကြီးတင်းလည်းရှိရယ်။တို့ကကျွန်တော်ငငယ်ကလေးကစာတင်อ่ะ။တို့တင်တာဒီတစ်ချိန်လုံးကျွန်တော်ငားထောင်ပြီးတော့လာတာပါ။ကြီးပြင်းလာတာပါ။အခုကျွန်တော်ပြောတာတို့ထိုင်နေရယ်ဆိုတော့တန်တာပေါ့เนาะ။ဟုတ်ပလား။အဲ့ကကြတော့ဒီပြောပေးမယ်ပေါ့เนาะ။ဟာပြောပေးမယ်ဆိုလည်းမရဘူးကြာ။ तू อ่ะဘာပြောလဲဆိုတော့ဘာပြောမှာလဲနော်ဘာပြောမှာလဲဆိုတဲ့ခါကျခက်ပြီပေါ့နော်ကျွန်တော်ဒီဘက်မှာ course ကလေးတွေအများကြီးပဲ AASD house surgeon တွေကျွန်တော် surgical skill course လုပ်နေတာအဲ့မှာဖုန်းကလည်းတန်းလန်းဖုန်းကိုချပြစ်လို့လည်းမရဘူးနော်အဲ့ဒါနဲ့ဘာပြောမှာလဲဆိုတဲ့ခါကျတော့ကျွန်တော် plan တွေကြည့်လိုက်တဲ့ခါကျတော့ဖန်ပြီးသွားလို့ရှိရင်ကျွန်တော်တောင်ပေါ်မှာတောက်တခုရှိတောင်ပြီးရင်နေပြီးတော့ပြီးလို့ရှိရင်မန္တလေးမှာ symposium တခုရှိအဲ့ symposium ပြီးလို့ရှိရင်အမှတ်နဲ့စစ်ဆေးအောင်မှာဟိုဗိုလ်ချုပ်စိန်လင်းနဲ့press update ဆိုရှင်အဲ့ဒါပြီးမှ၅ခုပြီးတဲ့ခါကျရင်ဒီလာမယ်ဆိုကြကျွန်တော် academy လုံးဝမပြောချင်တော့ဘူးနော်ကျွန်တော် academy လုံးဝမပြောချင်တော့ခါကျတော့ကျွန်တော် academy မပြောဘူးလို့ academy မပြောရင်ရလားဆိုတော့ဒါလည်း तू อ่ะရတယ်လိုက်လိုက်ရောရောပဲဒါပေမဲ့ तू อ่ะဆက်မေးသေးတာပဲဘာပြောမှာလဲဟာဘာပြောမှာလဲကျွန်တော်ဘယ်သိမလဲနော်အခုပဲပြောခိုင်းအခုဘာပြောမလဲဆိုတော့ကျွန်တော်ဘယ်လိုလုပ်ပြောလို့ရအဲ့ဒါကျွန်တော်လည်းစိတ်ပေါပေါနဲ့တွေ့ကြရပေါက်ကြရတွေပြောမယ်ကွာလို့ပြောလိုက်တယ်။အဲကကြောင်းရရဲ့ဟာ။အဲဆိုတော့ဒါဆိုလည်းပြီးပြီပေါ့။ဆိုတော့အဲ့အချိန်မှာသူကဘာပြောလဲဆိုတော့ခေါင်းစဉ်ပါလေဟာလုတ်ပြန်။အဲခေါင်းစဉ်ဆိုတော့ကြာကျွန်တော်ကဒီချက်ချင်းလက်ငယ်ကြီးခေါင်းထဲကစဉ်းစားပြီးပြောပွားလဲခက်တယ်ပေါ့နော်။သူကပြောတယ်အကျညာအောင်မယ်ဒီမှာပိုစတာလေးထုတ်ရအောင်မယ်ခေါင်းစဉ်ပြောကိုပြောမှဖြစ်မယ်။အဲကျွန်တော်ခေါင်းထဲကိုပထမဆုံးဝင်လာရဲ့စာလုံးကိုကျွန်တော်ပေးလိုက်တာပါဆရာဝန်ပညာတွေကိုသင် .. ဆိုပြီးကျွန်တော်ပေးလိုက်တာเนาะအဲ့တော့ဒါပေမဲ့အခုပိုစတာတွေထွက်လာတော့ .. တော့မပါတော့ဘူးဟုတ်ပြီเนาะအဲ့ခါကျတော့ဒီအခုပိုစတာတွေထွက်လာတဲ့ခါကျတော့ကျွန်တော်ကြည့်လိုက်တော့ဆရာကိုစိုးနေရလဲသူကသူ့ရဲ့ခေါင်းစဉ်လေးကပမာလိုလေးเนาะအကယ်ဒမီလည်းတိတ်မဆန်ဘူးဆိုတဲ့ခါကျတော့ခေါင်းစဉ်လေးနှစ်ခုဟာတစ်ခုနဲ့တစ်ခုအတိုင်းပေါက်ကလေးညီသွားသလိုဖြစ်သွားတယ်။အော်တော်ပါသေးရေပေါ့နော်။အဲ့လိုမျိုးဖြစ်သွားပါတယ်။အဲ့တော့ဒီပိုစတာလေးထွက်လာပြီးတော့ဒီကျောင်းသားတွေကြားထဲမှာဆရာကြီးကြားထဲမှာဆရာဝန်ပညာရှင်တွေကိုတင်ပြီးရင်ဘာဖြစ်လာမှာလဲဆိုစကားကြီးနည်းနည်းတိုးတိုးတန်တန်ကြီးကြားတာပေါ့နော်။ကြားပြီးတဲ့ခါကျတော့တချို့တွေကလည်းပြောတယ်ပေါ့နော်။ Professor ကြီးတယောက်လုံးနေမှာတယ်ဆရာဝန်ပညာရှင်ကိုတင်ဘာလို့ပြောစရာရှိလဲတယ်နော်။ဟိုလူနာရီများနေစကားပြောခြင်းအမှနည်းနည်းဟုတ်တုတ်ရှိသေးတယ်။အဲ့လိုပြောတယ်ဒါနော်။အဲ့ကျွန်တော်လည်းအောင့်သွားတာပေါ့။အဲ့ခါကျတော့ဆရာဝန်ပညာရှင်ကိုတင်ဆိုတဲ့စကားကျွန်တော်အဲ့လိုပြောလိုက်ရင်တော့တန်းကလေးပဲလာလဲဆိုတာတိလိမ့်မယ်လို့ကျွန်တော်ထင်တာပေါ့နော်။ဒါပေမဲ့အဲ့ဒီစကားကိုမတိရတဲ့လူတွေလည်းရှိနေသေးတယ်ဆိုတာကျွန်တော်တွေ့တယ်။အဲ့ဒီကြောင့်အဲ့ဒီစကားကိုဘယ်ကလာလဲဆိုတော့ကျွန်တော်စပြီးပြောချင်ပါတယ်။တိတဲ့လူကတော့တိပြီးသားပေါ့။အဲ့တော့1955နော်ကျွန်တော်မျိုးမဒေဂီတာဖွေရရင်ဆရာမျိုးမကြီးရေး
ဥအန်ကြီးကဆိုတယ်လူကျွန်လူကောင်းဆိုတဲ့အချင်းနော်ယနေ့ထီအောင်မှနာမည်ကြီးပြီးတော့နော်လူကြိုက်များလူတိုင်းပစက်ဖျားမှရှိတချင်းတပုတ်တွေကစာသားကြိုက်လွန်းလို့ကျွန်တော်ယူထားတာနော်အဲ့တော့ဆရာဝန်နဲ့ပညာရေးကိုသင်တယ်ဒီဆရာဝန်ပညာရေးကိုသင်ကြခေယောရှိမိတမာကျော်များပင်အဲ့တော့ခစ်လဲမိရမယ်ရှေးကိုလည်းတိရမယ်တမာတော့အကျော်အမော်တွေဖြစ်ရမယ်လူလူကိုကိုနဲ့ထတူချစ်ခင်ရင်ဝဲတာညွန်ကြညွန်ကြဆိုလူလူကိုတဲ့ကိုရဲ့ရင်ဝဲသားလိုပဲချစ်ခင်ပြီးတော့လိုအပ်တာတွေကိုလမ်းညွှန်ပေးရမယ်ဘာလို့ဖို့လဲတန်ထွားချမ်းမာကြံခိုင်အာအင်အဲ့တော့ဆရာဝန်ပညာတွေကိုတင်ပြီးတော့လူလူတွေကိုเนาะတတတအားကိုရဲ့ဟွာတက်ဆိုင်တဲ့ဟွာ feel ရနေပြီးတော့เนาะကြမ်းမာဖို့ကြံ့ခိုင်ဖို့တန်ဆွမ်းဖို့เนาะအဲ့တော့ဆရာဝန်ပညာဆိုတာခွဲစိတ်တာတခုတည်းမဟုတ်ကုသတာလည်းပါတာပဲเนาะကာကွယ်တာလည်းပါတာပဲသူတေသနာလည်းပါတာပဲအဲ့တော့အားလုံးကိုကိုတက်ဆိုင်ရတက်ဆိုင်ရအပိုင်းရနေပြီးတော့ပါဝင်ကူညီလုပ်ပေးကြပါလို့မြို့မငယ်နဲ့ဆရာဦးအန်ကြီးကနေပြီးတော့ပြောသွားတယ်เนาะအဲ့တော့အဲ့လိုပြောသွားတဲ့စကား1955အဲ့တော့အခုအချိန်မှာဆရာဝန်ပညာရေးကိုတင်ပြီးတော့ဘာတွေဖြစ်လာပြီလဲဆိုတော့ကျွန်တော်ပြန်ကြည့်เนาะအဲ့တော့အခုအချိန်မှာဘာတွေဖြစ်လာကြတယ်ဆရာဝန်ပညာရေးတင်ပြီးရဲ့ခါကျစာရေးဆရာကြီးတွေဖြစ်လာကြတာเนาะနော်စာအုပ်တွေအများကြီးပဲထွက်เนาะအဲ့တော့စုတွေအများကြီးပဲရခုနေ ID နေ ID မှာဟောပြောပွဲတွေနဲ့ live ပြောကြတာเนาะအဲ့ဒါကြောင့်ဒီလိုစာရေးဆရာကြီးတွေဖြစ်လာတဲ့လူတွေကဗျာဆရာကြီးတွေရှိအစိုးတော်ကြီးဖြစ်လာဆိုတော့မမပြောသူတွေเนาะလုံရှင်တယုတ်ဆောင်တွေဖြစ်လာကြတယ်တချို့ရေဆိုလို့ရှင် model เนาะ Miss University ဘာတောင်ပါလားမသိဘူးเนาะအဲ့တော့ဒီအနုပညာမှာတခါရဲအကျဉ်းအန်းကိုကြီးကျယ်လာတဲ့လူတွေဖြစ်လာကြဒီတခုတည်းလားဆိုမဟုတ်ဘူးစီးပွားရေးရောကြည့်ဦးမလားเนาะဆက်ရောအလုပ်ရောပိုင်ရှင်ကြီးเนาะဆိုင်ပိုင်ရှင်ကြီးဟိုတယ်ပိုင်ရှင်ကြီးเนาะဆေးရုံပိုင်ရှင်ကြီးเนาะနောက်ပြီးတော့ဒီ construction ပေါ့เนาะဆောက်လုပ်ရေးလုပ်ငန်းပိုင်ရှင်ကြီးတထေးကြီးဆရာဝန်ကြီးအများကြီးပဲကဲလုပ်ငန်းအလေအလတ်လေးကြီးမှာဆိုလဲကားပွဲစားဆရာဝန်လည်းရှိရတယ်เนาะအိမ်ချမ်းမြေပွဲစားဆရာဝန်လည်းရှိရတယ်เนาะအဲ့တော့ဆရာဝန်တွေလုပ်တဲ့အလုပ်ကိုကျွန်တော်ပြောရင်မကုန်ဘူးเนาะဒါဆိုရင်နိုင်ငံရေးရောတဲ့ဟာနိုင်ငံရေးမှာတော့ဆရာဝန်အမတ်မင်းနေနော်အဲ့တော့မနေ့တနေ့ရပဲကျွန်တော်တို့ဆရာဝန်အမတ်အမင်းတယောက်စိတ်ယုံလာတော့သူ့ကိုမတီးလို့တဲ့နော်အဲ့လိုဖြစ်ရနောက်ခါသူ့ကိုတီးတဲ့ခါကျတော့လေလေးလေးစားစားမဆက်ဆံလို့တဲ့အဲ့လိုဖြစ်ရနော်အဲ့တော့ဆရာဝန်အမတ်အမင်းတွေလည်းအများကြီးပဲပေါ်လာကြပါပြီအဲ့ခါကျတော့ကျွန်တော်ဒီလွန်ခဲ့1955တုန်းကဒီလူငယ်ပညာတွေတင်ပြီးတော့နော်လူကျုံလူကောင်းထဲမှာဆိုလို့ရှိရင်yes engineer တွေလည်းပါမယ်ဆရာတွေလည်းပါမယ်ဆရာဝန်တွေလည်းပါမယ်အားလုံးကိုတော့နိုင်ငံအတွက်တတတအားအလုပ်လုပ်ဖို့ဆိုပြီးပြောသွားတာတချင်းကတပုတ်ပဲရနော်အခုအချိန်မှာဆိုလို့ရှိရင်ဆရာဝန်တစ်ခုတည်းကိုပဲဆရာဝန်ပညာတင်ပြီးတော့သူလုပ်တဲ့အလုပ်တွေကိုတစ်လုပ်ကိုတချင်းတပုတ်ခွဲလို့ရှိရင်တချင်းပေါင်းမြောက်များစွာထွက်လာလိမ့်မယ်နော်အဲ့တော့ series နဲ့တချင်းတွေထွက်လာလိမ့်မယ်အဲ့ဒီထွက်လာတဲ့တချင်းတွေကိုလည်းဆရာဝန်ပဲထုတ်ပါမယ်ဟုတ်ပြီလားနော်အဲ့တော့အဲ့လိုဖြစ်တဲ့အခါကျတော့ကျွန်တော်လည်းစိတ်ကူးရင်ကြည်ရပါတော့ဟိုကျွန်တော်ကငငယ်တော့ဆိုအဲခွင့်ဆိုရဲတချင်းရှိတယ်မန္တလာအမြန်ရင်ဆိုရှိတယ်နော်အဲကျွန်တော်လည်းစဉ်းစားကြည့်အဲ့အလေးနဲ့အလိုက်တူတူဆိုရင်ဘုရားကျော်ဆရာဝန်ဆိုရင်ဆရာဝန်ဘုရားကျော်ရောင်းတယ်ဒါလည်းရတာပဲနော်အဲ့တော့နေချာစီတန့်ကိုသာသုံးပါသည်အဲဒါလည်းရတယ်ဟုတ်ပြီလားနော်အဲ့တော့ဒီလူတွေကအဲ့တလူတွေဖြစ်လာကြရဲ့ဆိုတာကျွန်တော်တွေ့လာเนาะအဲ့လိုတွေ့လာတဲ့ခါကျတော့ဒီကျွန်တော်ဘာလုပ်လဲအဲ့တော့ကျွန်တော်ဆိုလို့ရှိရင်လူတွေကမိတ်ဆက်ပြေတာဥသိမ်းတယ်မှာဒါရန်ကုန်ဆေးကြီးမှာလှုပ်လှုပ်ပါတယ်အော်ဟုတ်ကဲ့ဆရာဘာလုပ်တုံးဆိုကျွန်တော်ဆေးကုပါတယ်လို့ပြောလိုက်ရင်အထင်သေးတယ်လို့နှိမ်ညင်းတယ်လို့ဒီဆရာခန့်ညံ့ညံ့မယ်เนาะသူများရဲ့လောက်မျိုးစုံလုံနေတဲ့အချိန်မှာ तू ကတော်တော်ထူးထူးဆန်းဆန်းဆေးကုနေတယ်ဆိုတော့เนาะအဲ့ဘလို့လူလဲတော့မသိဘူးအညံ့လာတာထုံလာလဲလားတော့မသိဘူးเนาะအဲ့တော့ကျွန်တော်တကယ်ချင်းတွေကလည်းအများကြီးရှိကျွန်တော်တကယ်ချင်းတွေမှာဆိုလို့ရှိရင်လည်းသွားလို့ပဲကြပြားလဲရေးတယ်စာလဲရေးတယ်
no, the chin is so red, the chin is deer, yoshin, a yard, double yard, a deer, so I'm pure on the bone and you see one. She get one and mini mini solution, a tarata, sashi yet, you know, the pecan cut on the eye, yoda, you know. Tomorrow, sashi am a donor, the yadama, go on, then low, madame chin, you know, go on, let you know, madame, you know, D. Pada, the yet hair on, you know, go on, lila, mabiwa. เออเราเลยจนเราจนเนี่ยเนี่ยไปถ่าว่าเราเออไอ้ฉีนี่เนี่ยเลสิพี่ๆนี่เราจนเราเปล่าอ่ะเออจนเราเสียเจนนี่ก็ฉีไล่ป่ะเราเสียเจนนี่สมมุติว่าคว้ยเสียเสียวงสุตะโกลงคว้ยเนี่ยไม่เข้าหรอกตู้อป้ายเนี่ยตู้ป้ายเนี่ยคว้ยด่าว่าเราอุปมาปลายเอาหนาวอายุจ้อสุอู้ก้าวหมดเนาะอู้ก้าวเสียวงสมมุติว่า จินจองบ่คว่ยเนาะเอ้าจูโรเออจินจองเสียวงอ่ะแหละกระโดดไปเพ่งก้าวบ่คว่ยเนาะเอาแต่โกโลไรเตอร์ลูกขอเลยเนาะไอ้ก็เดี๋ยวอ้าวนูอ่ะตู้เนี่ยลีเนี่ยตู้อตีๆอตกะเนาะสเปเชียลไลซ์ลงไปแล้วอ่ะลีโหไปจ้วงจินอ๋อเนาะอทูปิ้วอยู่เนาะเราเลิกกันส่งแยกนี่จ้าเราตุยอ่ะมาป่ะเออจนเรา ခွဲကနေမှာဆိုလို့ရှိရင်ဆရာမတယောက်ရှိတယ်။သူကတိုင်းရင်သူပေါ့နော်။သူကကျွန်တော်ဘယ်လိုခေါ်လဲဆိုရင်ခွေးစိတ်ဆရာဝန်ကြီးလို့ခေါ်တယ်နော်။အဲကျွန်တော်ဟဲ့နင်ကအဲ့လိုမခေါ်နဲ့။နင်ကခွေးဆရာဝန်ဆိုလဲခွေးဆရာဝန်နော်။စိတ်ဆရာဝန်ဆိုလဲစိတ်ဆရာဝန်နော်။နင်ခွေးနဲ့စိတ်နဲ့ကလည်းတကောင်နဲ့တကောင်တဘာဝချင်းတူတာမဟုတ်ဘူးနော်။အဲ့တော့ခွေးစိတ်ဆရာဝန်ဆိုတော့ကျွန်တ
เนาะ specialize လုပ်ပြီးတော့အလုပ်လုပ်ကြနေကြတဲ့လူတွေပါအဲ့တော့ကျွန်တော်ဖွဲ့စည်းဆရာဝန်ဘဝကိုလည်းကျွန်တော်နည်းနည်းပြောပြခြင်းပါတယ်เนาะကျွန်တော်တို့ဖွဲ့စည်းဆရာဝန်ဆိုတာပထမဆုံးလုပ်တာတော့ခွဲစိတ်တာပေါ့เนาะခွဲစိတ်တာမဟုတ်ဘူးအဲ့ခါကျတော့ဒီ elective လေးကျွန်တော်တို့ခွဲတယ်ကျွန်တော်တို့ emergency လေးကျွန်တော်တို့ခွဲတယ်เนาะခွဲလာတာကနှစ်30ကျော်အဲ့ဒီမှာဆိုလို့ရှိရင်ခုနောက်ပိုင်းကျတော့ကျွန်တော်လည်း professor ကြီးဖြစ်လာတဲ့အခါကျတော့သူများကိုလည်းပြန်ပြီး train လုပ်ရတယ်ကျတော့ကိုတပည့်တွေကခွဲကိုကဘေးကနေကြည့်ပြီးတော့အဲဒီဘက်က vessel လေးကိုဆိုလို့ရှိရင်ဖြတ်လိုက်ဟောဒီဘက်က muscle လေးကိုဆိုလို့ရှိရင် lateral ဘက်ကိုတွန်းလိုက်အောက်က structure လေးကိုသတိထားဆိုကျွန်တော်ဘာနဲ့ခွဲနေလဲကျွန်တော်လက်ညိုးလေးနဲ့ခွဲနေဟုတ်ပြီလားเนาะအဲ့တော့လက်ညိုးလေးနဲ့ကိုပဲပြလိုက်ဒီဘက်ပြလိုက်ထိတော့မထိဘူးပေါ့เนาะအဲ့ကျွန်တော်နောက်ပိုင်းလက်ညိုးနဲ့ခွဲလာဒါပေမဲ့လက်ညိုးနဲ့ခွဲလာရင်ခုနောက်ပိုင်းဘာဖြစ်လာလဲဆိုကျွန်တော်စီးဝေးတွေများလာတဲ့အခါကျတော့တယ်လီဖုန်းနဲ့ခွဲရတယ်เนาะအဲ့တော့ကျွန်တော်စီးဝေးထိုင်နေတဲ့အချိန်ဆိုလို့ရှိရင်တယ်လီဖုန်းလာပြီတယ်လီဖုန်းလာပြီးတော့ဆရာတော့ဘိုက်ထဲမှာတော့ထရော်မာနဲ့သွေးတွေကအပြည့်ပဲဘယ်ကလာမှမသိဘူးဟဲ့နင်းစပလင်းကြည့်ပြီးပြီလားဟာစပလင်းကြည့်ပြီးပြီကောင်းပါရဲ့အဲ့ဆိုလီဗာကိုကြည့်လီဗာကြည့်ပြီးပါပြီကောင်းပါရဲ့အဲ့ဆိုရင်ဒီလက်ဆာဆက်ကိုဖွင့်နော်အဲ့တော့ကျွန်တော်ဘာလုပ်လဲဆိုတယ်လီဖုန်းနဲ့ခွဲလာနော်အဲ့တော့တဖြည်းဖြည်းနဲ့လူနာနဲ့ဝေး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 တဖြည်းဖြည်းနဲ့အဝေးရောက်ခွဲစိတ်တဲ့ဤပညာကြီးကျွန်တော်တို့တက်လာနော်အဲ့တော့တစ်ခါတစ်ခါဆိုလို့ရှိရင်ဒီစီးဝေးမှာဆိုလို့ရှိရင်ဘာကြုတ်ကြာရှိရနေမိန်ကုန်းနေချွေးနေရကျွန်တော်တော့နောက်မှခွဲနေရသူမသိဘူးအဲ့တော့တစ်ခါနေကြလို့ရှိရင်ဟိုပြီးခဲ့တဲ့နှစ်ရက်ကဆိုကျွန်တော်စီးဝေးမှာကျွန်တော်ဒီဖုန်းလာ sister ဆက်တာ sister ဆက်တယ်သူကဘာပြောလဲဆိုတော့ OBD မှာတဲ့လူအယောက်120လောက်ရှိရဲ့တဲ့เนาะအဲ့လူအယောက်120လောက်ကို AS တွေကဆင်းပြီးတော့ရှင်းတာပေါ့เนาะအဲ့တော့ UO AS တွေကစပြီးဆင်းပြီးရှင်းတဲ့အခါကျတော့သူတို့မရှင်းတတ်တဲ့ case တွေဟိုတဲ့ what the ကိုလွတ်လိုက်တယ်စာကျင်ကိုပြပါဆိုပြီးတော့အဲ့တော့ what the ကိုလွတ်လိုက်တော့စာကျင်ကိုလာစောင့်တာ what shit မှာဆိုလို့ရှိရင်လူနာအယောက်90လောက်ရှိရဲ့ဟုတ်ပြီလားเนาะအဲ့တော့ကျွန်တော်စီးပွေးထဲမှာဖုန်းဆက်တာနောက်ပြီးတော့စာကျင်ကဟိုဘယ်သူမှလည်းမရှိတဲ့အခါကျတော့သူတို့ကြွက်စီကြွက်စီဖြစ်နေတာပေါ့နောက်တစ်ခုကလည်းအောက်က emergency operation theater ကလေတဲ့လူနာခေါ်နေပြီတဲ့အဲ့တော့ emergency operation theater လူနာခေါ်နေလို့အောက်ကလူနာပို့လိုက်တာလူနာကလည်းဟိုက operation theater ရှေ့က corridor မှာ trolley နဲ့ပက်လက်ခွဲမဲ့စာကျင်မရှိဘူးတဲ့နော်အဲ့တော့ဟဲ့ဘယ်လိုဖြစ်တာလဲနော်ဒါဆိုလို့ရှိရင်ငါမှတင်ကြားရေးကကတိခါရှိရယ်လက်ထောက်ကတိခါရှိရယ်နော်အဲ့နှစ်ယောက်ကိုဒီ wash ရလူအယောက်90ကိုကြိတ်ခိုင်းလိုက်ဆိုတဲ့အခါကျတော့ဘာပြောလဲဆိုတော့ကတိကအားရဲ့
တဲ့မိတင်နေပါရဲ့နော်လက်ထောက်ကြီးကတဲ့ပတ်တူးတင်နေပါရဲ့ခါအဲဆိုလို့ရှိရင်ဘယ်လိုလုပ်ရင်ကောင်းမလဲပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့ကဟိုက emergency က24နာရီယူပါတယ်အဲ့တော့24နာရီယူရဲ့ခါကျရင်အဲ့မှာတင်းနေတာဆိုလို့ရှိရင်နေရောညရောအဆက်မပြတ်အဲ့ဒါခွဲရခွဲရင်အဲ့24နာရီမှာလာတဲ့ emergency ကမကုန်ဘူးမကုန်မဲနဲ့နောက်နေ့အတွက်3 4ရောက်လောက်ကျန်အဲ့3 4ရောက်လောက်ကျန်တဲ့လူကိုတင်းနေတာမပြန်ရဘူးအဲ့လည်းမရအောင် off လည်းမယူပါဘူး तू ကဆက်ခွဲရနော်အဲ့တော့အဲ့တင်းနေတာလို့တဲ့တယောက်ဘယ်ဟောင်းနေလဲပေါ့နော်ဟော तू ကိစီ तू ကြံခဲ့တာအခုဆိုလို့ရှိရင်အောက်မှာ theater ကလည်းခွန်နေပြီဘယ်ဟောင်းနေလဲဆိုတော့အပေါ်က elective theater မှာတက်ခွဲနေတယ်နော်အပေါ်က elective theater မှာတက်ခွဲနေဆိုတော့ကျွန်တော်စိတ်ဆိုးပြီပေါ့နော်ဘာလို့လဲဆိုတော့နေ24နာရီလုံးလည်းခွဲပြီးပြီအခုချိန်မှာဆက်ဆော့ပြီးတော့ဟို elective theater တက်เสียအကြောင်းရှိကိုကကိုကြံခဲ့တဲ့လူနာကိုစောင့်ပြီးလို့ရှိရင်ခွဲဆိုတော့ခါကြတော့ elective theater မှာခွဲမဲ့စာချက်မရှိဘူးတဲ့ဟာအဲ့လိုဖြစ်ပြန်ပြီအဲ့တော့ကျွန်တော်တော်တော်လေးကိုစိတ်ဆိုးနေပြီအဲ့တော့အဲ့ elective theater မှာခွဲမဲ့ operation ကို assign လုပ်ထားရဲ့စာချက်ပေါ့နော်အဲ့တတ်တော်ကဘယ်သွားနေလဲဆိုတာအဲ့တတ်တော်ကစီဝေးသွားနေတာအဲ့ခါကျတော့ဒါကျွန်တော်တို့နေ့စဉ်ပုံမှန်လုပ်တဲ့အလုပ်ကိုပြောတာပါเนาะအဲ့တော့ကျွန်တော်တို့ရဲ့ဒီကိုတွေနောင်တော်တွေเนาะကျွန်တော်တို့ physician တွေရှိရယ် OG တွေရှိရယ်သူတို့ကလည်းကျွန်တော်တို့အားပေးတယ်เนาะ OG တွေဆိုလို့ရှိရင်ခွဲနဲ့ဥကလေးထိသွားပြီဆိုရင်တခါရဲ့ခုံကလေးချပြီးတော့လက်ကလေးပိုက်ပြီးထိုင်ပြီးတော့စာချင်းခေါ်လိုက်ဆိုတော့เนาะအဲ့ဒါကြောင့်လို့ရှိရင်ကျွန်တော်တို့ကပြေးရယ်เนาะနီးတာလည်းမဟုတ်ဘူးเนาะကိုကားနဲ့ကိုသွားရင်လည်းကိုကြရက်เสียရတဲ့နေရာမရှိဘူးအဲ့ခါကျတော့ဘယ်လိုလုပ်ရလဲဆိုတိုက်စီစီးသွားတာပေါ့နော်တိုက်စီဆိုရင်တော့ဟိုဂျော်ဒီဂျော်နဲ့ဆိုနေနေမြန်မြန်ရောက်တယ်ဒါပေမဲ့ကိုယ်အသက်တော့ပုံဖက်နဲ့ထုတ်တာတော့ပေါ့နော်အဲ့တော့တခါလေကြရင်ကိုကအဲ့ OG ကိစ္စကြီးရှင်းပြီးသွားရင်လေ OG ကပြောသေးတယ်ဆရာနောက်ခွဲမဲ့ကိစ္စလဲဦးကတ်ကောင်းကတ်နိုင်တယ်ဆရာစောင့်နေပါဟာအဲ့လိုမျိုးလည်းရှိပါတယ်နော်ဒါကကျွန်တော်တို့ OG တွေပေါ့အဲ့တော့ဟိုဆရာကြီးတွေလည်းရှိရဲ့ဟိုကတော့ပါဆရာကြီးနဲ့တင်လို့ physician နေမှာဆိုလို့ရှိရင်လည်းဟာသွေးဝန်းသွားပြီဆိုစာချင်းခေါ်เนาะဟာဘိုင်းနာပြီဆိုလို့ရှိရင်စာချင်းခေါ်လိုက်အဲဒါမျိုးပေါ့เนาะအဲ့တော့ကျွန်တော်တို့ကသွားကြည့်ပေးရတယ်သွားကြည့်ပေးပြီးတဲ့အခါကျလို့ရှိရင်ဟိုကိုယ်နဲ့ဆိုင်ကြီးမဆိုင်ကြီးပေါ့เนาะလိုအပ်တဲ့ treatment တွေလည်းကျွန်တော်တို့ပေးရအဲ့တော့အဲ့လိုပေးတဲ့အခါကျတော့တချို့တွေဆိုလို့ရှိရင် stroke လူနာကြီးရှိရယ်နေဖြတ်ပြီးတော့အဲ့ရတဲ့မှာလဲနေတဲ့အခါကျနှိရှေလာများဆိုတဲ့အခါကျတို့ကဝန်းနေရမတော်နိုင်အဲ့တော့ဝန်းနေရကြစ်ပြီးတော့နော်ဝန်းနေချုပ်နေလို့ရှိရင်ဥပိတ်ပြီးစာချင်းခေါ်ဆိုတော့လောက်တယ်နော်အဲ့ဒါဆိုလို့ရှိရင်စာချင်းကတွားပြီးတော့ဘာလုပ်ပေးရလဲဆိုတော့ချီးကလော်ရယ်နော်အဲ့ဒါကြတော့ကျွန်တော်ပြောချင်တာဟို surgeon ရဲ့ဟိုလုပ်ငန်းဆောင်တာထဲမှာပြထမ်းထားတဲ့ထဲမှာချီးကလော်တာမပါပါဘူးအဲ့တော့ကျွန်တော်ဒီနေရာမှာကြေညာချင်တာချီးကလော်တာကိုဘယ်ဆရာဝန်မဆိုလွတ်လွတ်လပ်လပ်လုပ်နိုင်ပါလေကျွန်တော်တို့ရဲ့ကိုပိုင်ဟိုလုပ်ငန်းဆောင်တာမဟုတ်ပါဘူးဆိုတာကျွန်တော်ပြင်ညာနေတာပါဒါကတော့ဟိုကျွန်တော်ကဟိုရည်စရာပြောတာပါအဲ့တော့ဆရာကြီးတို့ဟို physician တွေဆိုရင်ကျွန်တော်တို့ထင်တော့အလုပ်ကအများကြီးเนาะကျွန်တော်တို့ကလူတယောက်အယောက်120ကြီးမယ်ဆိုရင်သူက180 200အဲ့လိုကြီးရတခါတလေ300လောက်ကြီးကြီးရတာကြီးလေရှိတာเนาะအဲ့တော့အဲ့လိုလူတွေအများကြီးကြီးရဲ့ခါကြတော့အခုဆိုလို့ရှိရင်ဟိုပြည်သူတွေကလည်းပြောကြရတယ်ဗောနော်ဆရာဝန်တွေကလူနာကြည့်လိုက်တာမြန်လိုက်တာเนาะနိုင်ငံသားဆရာဝန်တွေကလည်းပြောကြဟာလူနာကိုနှစ်ခရဲကြည့်လိုက်ပြီးတော့ဘယ်လိုလုပ်ပြီးတော့ diagnosis ရပါလဲဘယ်လိုလုပ် treatment ရပါလဲဆိုတော့အဲ့ဒါဟိုမင်းတို့เนาะအစင်တန်းကလည်းနေတယ်ဗောအဲ့လိုသဘောမျိုးအဲ့တော့လူနာဆိုရင်အနည်းဆုံးတော့15မိနစ်လောက်တော့ကြည့်တင်ပါတယ်အဲ့တော့လူနာတစ်ယောက်ကို15မိနစ်ကြည့်လို့ရှိရင်တစ်နာရီကို4ယောက်ရเนาะ12နာရီကို48ယောက်ရလေ24နာရီဆိုရင်96ယောက်ပြီးမယ်เนาะအဲ့အချိန်မှာဆရာဝန်ဒီထမင်းမစားရဘူးအပေါ်ပါမသွားရဘူးရေမချိုးရဘူးမအိပ်ရเนาะအဲ့ဒါဆိုလို့ရှိရင်96ယောက်ပြီးမယ်အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ဒီလူနာတွေကိုနည်းနည်းမြန်မြန်ဆန်ဆန်ကြည့်ပြသွားတာပါဆိုတဲ့အကြောင်းနဲ့ပြောပြတာပါအဲ့တော့ဒီလိုမျိုးပေါ့เนาะကျွန်တော်တို့ဘဝတွေမှာအဲ့လိုတစ်ခုပြီးတစ်ခုအဲ့လိုလုပ်ရတယ်တခြားကျွန်တော်တို့ what's in charge နေကျွန်တော်ဘာလုပ်ရလဲဆိုတော့ manage လုပ်တာ what the crew manage လုပ်တာเนาะစေးကူတာနေမပြီးဘူး management ဆိုတာပါသေးတယ်အဲ့တော့ management ဆိုလို့ရှိရင်ဒီအပေါ်ဆုံးမှာဆိုလို့ရှိရင် in charge ရှိတာပေါ့เนาะ
ပြီးလို့ရှိရင်သူ့အောက်မှာဆရာဝန်တွေအကြီးအလတ်အငယ်မျိုးစုံရှိရင်နောက်ဆုံးASCAနေ ตมารอดิโอจีเยชายดิอะไรอย่างเงี้ยสมมุติว่าไอ้นี้จริงเลยเนาะเออมีตาตะสุเรมาสมมุติว่าโกเดี่ยวแท้ท้องลงเนี่ยอ้าลงอ่ะอเปญอันญีญ่มุสิมายะอเปญอันเลซ้ามุสิมายะอเปญอันเตี่ยวเยอลุกโกเตี่ยวอ่ะอติมั่นปิ้วมาอะพรีเชทลงมายะเนาะเออจนเสร็จแท้มาทินตาบ่เนาะบีวัตตะคู่มาสมมุติว่าลูนากะอเยจีซုံးดิอะเยจีดาบ่มาไม่สิแม่เด ตุ้ยเยจีดาบาแล้วส่วนเราอลุตมะหลุเทินน่ะเว้ยเนาะเอาล่ะสออลุตมะอ่ะตัวตันชินยีอดีกาเลิกอ่ะเอออลุตมะไม่ရှိလို့ရှိရင်ตันชินยีเลิกไม่ရှိเอออลุตมะนี่อาลงอ่ะสมมุติว่าจรเราดีดลาเบกัมมานี่อ่ะบ่เนาะเออตรุดิอาจารย์ตะคู่อาจารย์อุ้มมาไลน์ทันเลยเว้ยเพียๆเน้นจ้ะเลยเว้ยเพียๆมะเน่มาตะหยอดมายอมมะล่ะส่วนดีวัดแท้มาเลิกได้เลิกงานนี่อาลงยัดใส่มาเนาะถ้าเจ้าหมดลุอลุตมะดิเราเอาด้วยอิมแมนอี้บา เออมีเฉยมันมาลาลงอยู่เนาะมิ้วอ่ะอลุผุ่งเลยก็ไม่อยากเนาะมิ้วอลุผุ่งไล่ลงสิเนาะบ่ดูมาไม่ลาတော့ไอ้ขาจังหวัดจีตะคู่ลงเนี่ยยัดใส่มาเนาะดาမျိုးโหเลยเปลี่ยนท่าโหเลยมิ้วอลุปัสลาตาเป้ท่าน่ะเนาะงาค้านน่ะลงมาไม่ลงเลยอลุผุ่งขึ้นมาเลยเปล่าลูกไม่อยากหรอกเนาะเออตรุเนี่ยตาเยนาเยดิโหเลยจี้อ่ะบาดิเนาะตรุตาตะมี้ดิจ้องทวนลงสิอ่าสาอุ๊กดิ ไซเกรียไอดีส่วนเนี่ยล่ะอุตส่าห์ไอดีส่วนไทยเนี่ยวัดเห็นชัดๆเตี่ยวอันนี้เนี่ยဆိုလို့ရှင်ကြည်ရမယ်เนาะအဲ့တော့ဒါတွေအကုန်လုံးလုံးဖို့လိုတယ်ဆိုတဲ့အကြောင်းကျွန်တော်ပြောတာအဲ့တော့ဒီအလုတ်သမားဒီအရေးကြီးဦးသိန်းလွင်မရှိရင်ဘာမှဖြစ်ဘူးဦးသိန်းလွင်စီးဝေးသွားနေလို့ရှင်လည်းသူဖုန်းနဲ့ခွဲလို့ရတယ်เนาะဒါပေမဲ့ဦးသိန်းလွင်ကိုဖြုတ်လိုက်လို့လည်းရဦးသိန်းလွင်ဖြုတ်လိုက
now two near my twin idea, you are Connie Emily, Toby Wally, Hobila, no? There are two to Nora, Shuilu, Uta, Hobby, no? That look the master, love Shiba, you know, Pura. Well, General Valutari, Bioni, General Valutari, Bioni, there's a good Kima, General Mamma, Wave, your Nangayama, a low lonely, Xiao, Yi, Xiao, Mighty, Yahaishi, A Xiao, Yi, Xiao, Mighty, Piano, Pink Horny, General Dive, Pianava. ပြည့်ခါကြလို့ရှင်ကျွန်တော်တို့တို့တက်တဲ့ပညာနဲ့ပေါ့เนาะကျွန်တော်တို့တိုင်းပြည်ရဲ့ကျမ်းမာရေးကိုတုံ့ပြန်ပြီးပါဆွဲခါကြတော့အဲ့လိုဖိတ်ခေါ်နေရတဲ့ရှိပါတယ်ဒီရွယ်ချက်ကလည်းသူတို့ရဲ့ knowledge တွေကိုကျွန်တော်တို့ရှယ်လုပ်ပြီးနိုင်မယ်နောက်ပြီးတော့ကျွန်တော်တို့ရဲ့ဂျူနီယာတွေပေါ့เนาะမှာ ဘလို့ဖြစ်နေလဲဆိုတော့ကျွန်တော်တို့အဲ့ဒီလူတွေကိုမျှော်တာအမျှော်ဆုံးလူတွေကျွန်တော်တို့ပဲဖြစ်ပါလိမ့်မယ်เนาะကျွန်တော်တို့ဒီသူတို့လာတာဟိုလေဗင်းခါရဲ့ညောင်ရိုးဖြစ်အောင်မျှော်နေရတာကျွန်တော်တို့ပဲရှိတယ်အဲ့တော့သူတို့လာခဲ့လို့ရှိရင်သူတို့ဘာတွေတွေ့ရမလဲဆိုတာစောစောကျွန်တော်ဝက်ထင်းမှာလုတာဂိုင်းတာတွေနဲ့သဘောတွေကိုပြောပြတယ်အကြောင်းရင်းတွေပါအဲ့တော့ဒီလို သူတို့မရောက်လာသေးတဲ့ခိုက်တံမှာလူနာတွေကတော့ရက်မသွားဘူးเนาะအာမင်းနိုင်ငံသားဆရာဝန်ကြီးလာတော့မယ်ခဏစားအောင်ပြောလို့မရဘူးဆက်ရှိနေတာပဲเนาะအဲ့တော့အဲ့လိုဆက်ရှိနေတဲ့လူတွေဘယ်သူကမှလဲအဲ့တော့ကျွန်တော်တို့ကကျမ်းမာရေးအဆင့်အတန်းနေနေကြတယ်ဟုတ်တာပေါ့သိပါတယ်ဒါပေမဲ့ကျွန်တော်တို့ကမကူရင်ပိုးတော့နေကြမှာပေါ့เนาะဘာလို့လဲဆိုတော့အဆင့်မြင့်မဲ့ဆရာဝန်ကြီးရဲ့ဆရာမကြီးကလည်း
no, go shame, I shall near, go messy shame, I yell near Luna, you know, go let him, I see a say, go let him, I see a griane, go count him, I see him, a doubt of how pinyan in it, go winia. I look good in the legend of Michel and Michel, no, General Yeji, go ye by the way, no, Nanatin, no, General the Sayer, Luna, Dwelle, ye by Lula Dana, Dwelle, ye by. အဲ့တော့ဆင်းရဲလူနာဆိုတာကိုယ့်မှာကိုယ့်စီပါမလားဘယ်သူစီသွားမှာတော့เนาะအဲ့တော့ဘယ်ဆင်းရဲမဲ့တော့တော့ပတ်စံတောင်းမှာကြီးပဲเนาะအဲ့တော့ကိုယ့်မရှိမဖြစ်เนาะလူလက်တန်းစားဆိုတာကလည်းเนาะနိုင်ငံသားတွေတော်ပြီးဆင်းမကူနိုင်တဲ့လူတွေအတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီမရှိမဖြစ်အရေးပါအဲ့တော့ဆိုရင်တထေးတွေကြတော့အထက်တန်းစားတထေးတွေကြတခနဲ့ချင်းစင်ကာပူလို့ဘန်ကောက်လို့เนาะလေမြန်ဆင
ไอ้လူတွေနေမကောင်းလို့ရှိရင်ဘသူကကုပေးမှာเนาะไอ้လူတွေကိုမကုလို့ရှိရင်ဒီတထေထမင်းကပြီပေါ့เนาะတော့တနည်းနဲ့တနည်းဘလို့သွားမှာလဲ driver တွေပါတယ်เนาะအဲ့ခါကျတော့ဒီတထေတွေကျွန်တော်တို့မရှိမဖြစ်လို့အပ်တယ်เนาะအဲ့တော့အဲ့လိုလိုအပ်နေတာတော့ကျွန်တော်ဘုံယူလို့မစုံဘူးဟုတ်ပြီလားเนาะအဲ့တော့ဒီအခုဒီအစအနေပြန်ကောက်ရမယ်ဆိုလို့ရှိရင်တော့ဒီဆရာဝန်တွေဆရာဝန်ပညာတွေကိုသင်ပေါ့နော်ဆရာဝန်ပညာတွေကိုသင်ပြီးတော့ဘာဖြစ်စေချင်တာလဲကျွန်တော်ရှင်းရှင်းလေးပဲဆရာဝန်ပညာတွေကိုသင်ပြီးတော့ဆရာဝန်ဖြစ်စေချင်တာပေါ့နော်အဲ့တော့အခုခေတ်မှာလူတွေအများကြီးပဲစာရေးဆရာတွေအစိုးရတွေနော်စီးပွားရေးသမားကြီးတွေအဲ့တော့အမျိုးဆုံးဖြစ်နေရယ်နော်ဒါပေမဲ့ကိုယ်သင်ထားတဲ့ပညာကို first priority ပေးပါကျန်တဲ့အပိုင်းပေါ့ဝါသနာအလျောက်လုံထိုင်တဲ့လူကလည်းလုံပါနော်အဲ့တော့ကျွန်တော်ဆိုလို့ရှိရင်ငငယ်စာရေးဆရာအရန်ဖြစ်ချင်တာပေါ့နော်အဲ့တော့ကိုရမ်းမြကျော်တို့ကိုစိုးလွင်တို့လည်းသိပါအဲ့တော့ဘလို့ဖြစ်လဲရင်းနဲ့မြုပ်သွားတာပေါ့နော်အဲ့ဒါကျွန်တော်နောက်ဆုံးကျတော့စာရေးဆရာလည်းမဖြစ်တော့အဲ့တော့ဒါပေမဲ့လို့မဖြစ်တဲ့အချိန်မှာပဲကျွန်တော်ဘာလုပ်လဲ surgery ကျွန်တော်လေ့လာတယ်အဲ့ခါကျတော့ surgery လေ့လာရင်းနဲ့နော်ဘလို့မှလေ့လာလို့လိုက်စားလို့နော်မကုံနိုင်မခန်းနိုင်တဲ့ပညာတွေကျွန်တော်တွေ့တယ်နော်အဲ့ပညာတွေရဆိုလို့ရှိရင်ဘလို့မှတခြားဝါသနာတွေကိုလိုက်ပါနိုင်လောက်အနေအချိန်လဲကျွန်တော်မပေးနိုင်ဘူးเนาะအဲ့တော့ကျွန်တော်ဒီဟာကိုလိုက်စားလို့လဲမပြီးလဲမပြီးဘူးကုံလဲမကုံဘူးအဲ့လိုဖြစ်တယ်เนาะအဲ့အတွက်ကြောင့်မလို့ကျွန်တော်ဒီအချိန်မှာဆိုရင်ကျွန်တော်စာရေးဆရာလည်းမဖြစ်ချင်ဘူးအစိုးရလည်းမဖြစ်ချင်ဘူးရုပ်ရှင်မင်းသားဒေတာဘာမဖြစ်ချင်ဘူးเนาะအဲနောက်တစ်ခုဆိုလို့ရှိရင်အဲ့ဘာဖြစ်ချင်လဲလို့မြင်စာချင်ပဲဖြစ်ချင်နော်စာကျင်ပဲဖြစ်ချင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဘာတွေတွေ့လာလဲဒီပညာနဲ့ကျွန်တော်လူတွေအများကြီးကိုကယ်နိုင်တာတွေ့လာနော်ဒီပညာနဲ့လူတွေအများကြီးကိုအသက်ကယ်နိုင်တာတွေ့တယ်လူတွေအများကြီးရဲ့စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းကိုပေးနိုင်တာတွေ့ဒီပညာနဲ့လူတွေအများကြီးရဲ့မိသားစုတွေကိုစိတ်ချမ်းသာလုပ်ပေးနိုင်တယ်ဆိုတာတွေ့နော်အဲ့တွေ့တဲ့အတွက်ကြောင့်ကျွန်တော်တခြားဘာမှမဖြစ်ချင်တော့နော်အဲ့တော့အခုကျွန်တော်ပြောနေတဲ့အခုကျွန်တော်ရဲ့ညီငယ်ညီမငယ်ပေါ့တချို့ရေဆိုသားသမီးတွေတောင်ရောက်နေပါပြီနော်အဲ့တော့သူတို့တွေကိုဆိုလို့ရှိရင်ဘာပြောချင်တာလဲလူတွေကိုအလုတ်ကျွေးပြုနိုင်မယ်လူတွေကိုအချိုးပြုနိုင်မယ်ကိုယ်လဲဝါသနာပါတယ်ပညာရက်တစ်ခုခုရအောင်ရှာပါအဲ့ရတဲ့ပညာရက်ကိုနဲ့အစုံရေစုံရေစုံလိုက်စားပြီးနော်ပြည်သူတွေရဲ့အလုတ်အကျွေးပြုပါလို့ကျွန်တော်ကว่าไต่ต้นจินน่ะวะเนาะไอ้ไอ้คาจ้ะรอปัญญาริอ่ะช่ารู้กูไม่กုံไหนไม่คั้นไหนเนี่ยดีคิดจี้มาဆိုလို့ရှင်အခုคิดဆိုလို့ရှင်อินเทอร์เน็ตดิရှိရယ်เนาะเย็นတော့ဆိုสาอုပ်ดิပဲရှိอ่ะปัญญาริอ่ะနေရာတကာမှာရှိเนาะไลบรารีမှာရှိရယ်เนาะဆိုတော့လို့ออนไลน์တွေမှာရှိရယ်ဆရာကြီးတွေကိုตั้วပြီးတော့ซีกัดပြီးတော့ตื่นอยู่လို့ရတယ်နောက်ပြီးတော့วัดแท้มาลูนาริอ่ะအခုအတွက်အကြီးကျယ်ဆုံးปัญญาเนาะအဲ့တော့လူနာတွေစီမှာပညာတွေရှိတယ်เนาะအဲ့တော့အခုကျွန်တော်စီမှာဆိုလို့ရှိရင် ES လေးရှိ House Surgeon လေးရှိအဲ့တော့သူတို့တွေကတစ်ခါနေကြရင် Word ထဲကနေတော့ Word အပြင်ကိုလှမ်းမျောပြီးတော့လှမ်းကြည့်လိုက်တတ်တယ်အဲ့ခါကျရင်ဘာတွေ့လဲဆိုတော့အပြင်မှာတန်းစီနေလူတွေအများကြီးပဲဗျာဘာလုပ်လဲဆိုတော့ထမင်းတန်းစီနေရတယ်ဗျာเนาะအဲ့တော့ထမင်းတန်းစီနေရဆိုတဲ့ခါကျတော့သူတို့ကလည်းအဲ့ဒါကိုလည်းအားကြသေးတာဟောအလူရှင်နေအလူမိုင်เนาะကောင်းလိုက်တာအားကြလိုက်တာเนาะလှလှပပဝတ်စားဆင်ရင်ပြီးနှခမ်းနေပါဆိုးပြီးပဝါရီပါးချပြီးเนาะအဲတချို့ရေဆိုလို့ရှိရင် apron တွေပါဝတ်ထားတယ်တချို့ရေဆိုလို့ရှိရင်ကျွန်တော်လက်အိတ်တွေပါဝတ်ပြီးတော့လူတွေကိုထည့်ပေးနေတယ်ခမင်းနေဟင်းနေအမမန်နူးရလဲထောင်ထားတယ်ဟာဟာဂပယ်စီရန်
ตีส่งชิงเฮ้พอซ้ําทําเองเนาะปี้แต่คาจ้ะเอ็งเจ้งไม่ยกกูตาต้มมาดิเนาะนะบรอเนจาซีตัดเนาะเออจนเส้นซาจิเนาะพอจนมาลูนาเตียน20รอบสิจัดต้าซีเปียนกระเพซีเปียนเนี่ยตีส่งชิงเนี่ยซ้าနိုင်เนี่ยลูนาเซลรอบเปียวไม่สิเนาะตะโจลุยซออี้เว้ตอกลุยอ่ะตะโจลุยซอโลชิงนักงานไม่แท้ตาบ้ามาหลอมซาโลเนี่ยเนาะเออไอ้ทําเองนี่เฮ้เนี่ยบดุซ้านี่เลยซอลูนาซ้านี่ซ้าเนาะฮะลูนาซ้านี่ซ้าให้ก้าวน่ะพอลูนาซ
เออตรุเยอสาตอกกูก็ตาวอยู่ไปเลยဆိုလို့ရှင်အင်မတန်ကောင်းတော့အင်မတန်မြင့်မြတ်တော့လူနာဆောင်တွေရဲ့အစာအတောက်ကြီးတော့မစားနဲ့လို့ပြောရင်ကျွန်တော်ပိတ်တာဖြစ်မှာပေါ့เนาะအဲ့တော့ဒါပေမဲ့ခက်တာလူနာဆောင်อ่ะ 100%เนาะนะเพราะตรุเนี่ยဆိုလို့ရှင်စားတော့ကလည်းအဆင်ပြေနေခါကျတော့ဆေးရုံဆင်းဖို့ရပါတယ်တိတ်ပြီးတော့မလောတော့ဘူးเนาะကျွန်တော်ဆေးရုံဆင်းဖို့လိုတယ်ဘာလို့လဲဆိုတော့ဒီလူနာဆင်းသွားမှနောက်လူနာတက်လို့ရမှာเนาะအဲ့ကကျတော့လူနာလည်းဆင်းဖို့မဖြစ်တော့ဘူးနောက်ပြီးတော့သူကအစားအသောက်ကလည်းဆင်းရပြေးနေတယ်ဥမာစာကြီးကဝတ်မှာတန်းမစီလို့ရှင်မက်ဒီကယ်ဝတ်မှာသာတန်းစီလို့ရတယ်เนาะမက်ဒီကယ်ဝ
be sara mova, throw a toile toire, yatra, no? You're a general weddy as Lucy, Luna de Yahuka, look high, weddy. Luna de Yah, the Geromova, Ponasenia, no, Kao, Yah, D. Luna de Yah, and Luna Zama, Tomias, Aloma, Lulea, and yet Jew, do a down. A Lulea is subject at near Jew, but do a down. A Lulea is subject at main lady, do a down. ကျွန်တော်လူနာတွေတွေ့နေလူနာတွေဆိုလို့ရှိရင်ပက်လက်လမ်းကြီးအိတ်နေဘယ်သူမှအမှိုက်မပြဘူးလူနာဆောင်အမှိုက်ပြတာအဲ့လူနာတွေပက်လက်လေးအိတ်နေရခါရဲဘယ်လူနာမှကွန်ကရစ်မထွေးဘူးလူနာဆောင်အထွေးရနော်အဲ့တော့အဲ့ဒီလူနာတွေလူနာဆောင်တွေရဲ့အညစ်အကြေးတွေဘယ်သူကတာဝန်ယူရမလဲဆိုဆိုကျွန်တော ပြောရဲကူးမားတို့ဖွဲ့ရတာဝန်ယူရတာဘောနော်အဲ့တော့တာဝန်ယူရခါကျတော့ ကျွန်တော်တော့ပြောတော့ဒီညာကျန်တိုက်ပြောင်းတိုက်သူတော့ပြောင်းလျောင်းတိုက်တိုက်ပြီးဟိုဘက်လှည့်သွားတာ ਨੇ ကွန်ကရစ်ဖြစ်ခနေထွေးလိုက်เนาะအဲ့တော့ဒီအလုတ်သမားကပါဇံမကျမ်းဘယ်အလုတ်သမားပါဆိုးဒါကျွန်တော်သဘောပေါက်အောင်ပြောပြတာပါနောက်တစ်ခုကလည်းဒီဟိုပါပေါ့အလှူရှင်တွေပေါ့เนาะစေနာရှင်တွေဗမာပြည်မှာစေနာရှင်တွေအလှူရှင်တွေတိတ်ပေါ်တာเนาะကျွန်တော်တို့တို့ကိုလည်း မြစ်တာရဲခံနေတာပေါ့เนาะလူနာတွေအကျွေးမွေးတွေရွေမကအောင်ကျွန်တော်တို့တန့်ရှင်းလဲကူပါเนาะကျွန်တော်တို့ရေးလာပြီးတော့ကူညီနိုင်ကူညီပါเนาะကြမ်းနေပါလာကူတိုက်ပေးပါเนาะမိန်လာတွေပါတန့်ရှင်းလာလုတ်ပေးပါเนาะကျွန်တော်တို့ဆေးရုံတွေမှာဓာတ်ပုံရိုက်လို့မရပါဘူးဒါပေမဲ့ကျွန်တော်အရိုက်ခံမယ်เนาะအင်ဂျင်လာလာလေးဝတ်လာလိုက်เนาะဟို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 ကျွန်တော်တို့မော့ပေးပါเนาะဟိုစားကြမ်း
ရနော်နတ်လူသားတို့ခေါ်လိုက်ဟုတ်ပြီလားအဲ့တော့အိမ်သားဆိုတာအိမ်သားပဲသွားတာမိန်သားပဲသွားတာမဟုတ်ဘူးနော်လူနာဆောင်နေရအဲ့တဲမှာဂွန်းတုတ်တွေလည်းရှိရဲအမိုက်တွေလည်းရှိရဲရေတန့်ဘူးကြီးတပူလုံးတော်ရှိနော်အဲ့တော့တချို့ပစ္စည်းတွေကဆွဲထုတ်ရတယ်တချို့ပစ္စည်းကထိုးထည့်ရနော်အဲ့တော့အဲ့ဒီဟာတွေကဘယ်သူလုပ်ပေးလဲအဲ့ဒီဟာတွေကလည်းဒီအလုပ်သမားတွေပဲလုပ်ပေးရတာအဲ့တော့အဲ့အရာတွေကအခုအလှရှင်တွေဝိုင်းကူလုပ်မယ်ဆိုလို့ရှင်တော့ကျွန်တော်ကျေးဇူးတင်လို့မဆုံးဘူးဆိုတာကျွန်တော်ပြောချင်ပါတယ်เนาะအဲ့တော့အဲ့ဒါကဒါကျွန်တော်တို့အလှရှင်တွေပေါ့เนาะအဲ့တော့အဲ့လိုအလှရှင်တွေကိုတွေ့ရတဲ့အခါကျတော့ကျွန်တော်ဟောက်ဆာချင်းလေးတွေကလည်းသူတို့ကလည်းအားကျတယ်ဗျာเนาะအဲ့ခါကျတော့သူတို့မွေးနေတယ်ပါလားဆိုလို့ရှင်သူတို့ကဘာလုပ်လဲဆိုတော့မုတ်လေးတွေဝယ်လာပြီးတော့လူနာတွေကိုဖလူပဲလူနာတွေဝေပြီးဝေပေးတာပေါ့เนาะပြီးတဲ့ခါကျတော့ဆရာဝန်ဆရာမတွေလည်းကြွေးတာเนาะပြီးလို့ရှင်ထုံးကန်တိုင်းအောင် Facebook တင်တာပေါ့เนาะအဲ့ဒါကြတော့ဒီဘသူရဲ့ဟောပေါ့မွေးနေ့ဌာနအလူရှင်နတ်လူတာရုခေါ်စေတော့เนาะအဲ့ခါကျတော့အဲ့လိုလုပ်တဲ့ခါကျတော့ကျွန်တော်ကဟဲ့နင်းနင်းအဲ့ဒီမုတ်တွေဝယ်လာဘယ်ပစံနဲ့ဝယ်လာလဲဆိုတာအမေစီကတောင်းလာတာ
तू वे ला रे मौ डाउ मा तू पसान ने तू वे ला मा हो उ नो अरे तू ला गा बे या वा रे तू ला गा तू सबेन जा ला ने लते सो रा ने कौ वा बी नो ए गा जरो दी लू रे पसान आ तू अमेज या रा तू पसान आ मा हो अरे चनो आ ब्यो हे नि से यों मा अलौ लौ नि ये सा अलू लू नि से था दा हे कुदो या रे नो अलू लू नि अलौ लौ नि ये ने कुदो या रे निया दी เสียอยู่เลยสิเอลุลุนี่อลุลุนี่เนี่ยสิทธิ์ท้าได้กุตุยาเลยอลุติเสียอ๋ออลุเป๋สิเอมาเปล่าเปล่าเนาะเออดีโหลမျိုးเสียอ๋ออลุสร้าเบเนี่ยมาไม่ใช่ตุ๊ญาเนี่ยဆိုလို့ရှင်หลู่จินไล่ชาไปหลู่อ่ะอลุฐานะเหมี่ยวอ๋อဆိုလို့ရှင်ไล่ชาပြီးတော့หลู่อ่ะจนเราจ้าอยู่ว่าเลยโหอกุตุเต็มยาเลยหลู่ဆိုလို့ရှင်เนี่ยโหพยาต้อพุทธารามาพยาไม่เหมี่ยวอยู่พยาอีกွယ် เนาะไอ้โหลเว้ยจนเราส่วนตะคาตะเลจ่ายเองเสยวานี่เองเปลี่ยนมาเองงาดีนี่บ่เนาะล้ํามาตุ้ยเตองเนี่ยหลูเนี่ยงากองปะสันไปเนาะสိတ်ก้าววนเนี่ยเนาะไอ้กะจ่าแล้ํามาคาไรส่วนรู้สิเนี่ยตองเงินหลูยาสิเอาเนาะปะสันไปเนี่ยเตียงมันไม่ตุ้ยล้ําไม่ชอบเนาะอ่าမျိုးเลยสิแล้วตะคาเลจ่าลูกสิเออตองซ่าได้หลูไม่สิรู้ส่วนเกษาไม่สิมีป่วยมาสะเบ้บ้านยောင်းเนี่ยคลีดิสิเย เนาะไอ้คลีจ้ะตนเราก็ปะสันไม่ไปอยู่บาแล้วสอเป็ดซี้มาซุแล้วหมอดูอโชยีบูโลไปเหมือนบ่เนาะไอ้คลีเนี่ยเดียวมันไม่ด้วยเนาะเออลูซราอลูรา냐สร้า냐ขึ้นได้냐ลงโลโลไม่อยากบ่เนาะถ้าใบแม้ซี้ออกมาก็สိတ်ท้าได้อลูโลนี่กุตุยาเนาะเออจนเราพยาရှင်เนี่ยแต่ก็อภิเษกเลยเปล่าพยาเนี่ยสอพยาตัวจ้อฉีลายให้กันจ้ะแล้ํามาลุเหลียนอยู่เดียวก็ส่องเอง เนาะไอ้ลุเหลียนอยู่เดียวก็ตัวพี่เองก็อัญเชิญพยาบ่เนาะตะบี้รออลุนี่อะหมายลุกขึ้นไอ้อลุนี่อ่ะตะคู่มาไม่อ่องเมียนวูเด้นะเนาะบ่จ่องเลยนี่นะเออเมษวาพยาดีลุเหลียนซ้องแก่จีบิ้มไม่อ่องเมียนน่ะอะเต็มบ่เนาะเมียนบ่เออไม่อ่องเมียนน่ะไม่หลู่ดั้นลุเด้อะลุเปียวเลยนะเนาะเมษวาพยาเออไม่หลู่ดั้นลุဆိုတဲ့ခါကြတော့ လူလျံပြန်ပြောရဲတပည့်တော်ကဆင်းရဲတာပေါ့နော်ငွေကြီးတပြားတစ်ချက်မှမရှိဘူးဘလို့လို့လှူဒန်းပါလဲဆိုတဲ့ခါကြဖရာကပြောငွေကြီးတစ်စုံတရာတပြားတစ်ချက်မှမရှိဘူးလှူဒန်းနိုင်တဲ့နီလန်ခုနှစ်မျိုးရှိတယ်ဆိုပြီးမိန့်ကြားပူပါရဲအဲ့တော့နံပါတ်1ပါလဲဆိုကိုအမှုအရာဖြင့်လှူဒန်းခြင်းတဲ့နော်အဲ့တော့ကိုကနော်ရင်ကြီးပြူငါချူတာတဲ့အမှုအရာနဲ့ဆက်ဆံပြီးတော့လှူဒန်းလို့ရတယ် နံပါတ်3ကဆိုလို့ရှင်နှုတ်အမှုအရာနဲ့လှူဒန်းခြင်းနဲ့ချူတာတဲ့စကားကိုပြောပြီးတော့လှူဒန်းလို့ရတယ်เนาะနံပါတ်3စိတ်ဖြင့်လှူဒန်းခြင်းနဲ့เนาะမိမိရဲ့စိတ်တကားကိုဖွင့်ထားပြီးတော့เนาะဂျူတာပွင့်လင်းစွာဆက်ဆံခြင်းเนาะအဲ့ဒါစိတ်ဖြင့်လှူဒန်းခြင်းလို့ခေါ်တယ်အင်္ဂလိပ်လိုဆိုလို့ရှင်တော့ good mind เนาะအဲ့တော့နောက်နံပါတ်4ကဆိုလို့ရှင်အမြင်ဖြင့်လှူဒန်းခြင်းအမြင်ဖြင့်လှူဒန်းခြင်းဆိုတာ ကျွန်တော်တို့ကောင်းသောအမြင်เนาะကောင်းသောစေတနာဖြင့်ကြည်မြင်ခြင်းလို့ခေါ်အင်္ဂလိပ်လိုဆိုတာ attitude လို့ခေါ်เนาะနောက်တစ်ခုကဆိုလို့ရှင်ကာယဖြင့်လှူဒန်းခြင်းเนาะမိမိနိုင်နေတဲ့ကာယအင်အားနဲ့လှူဒန်းတာเนาะအဖိုးအိုတယောက်လမ်းမမလျှောက်နိုင်ဘူးဆိုလို့ရှင်တွဲသွားလိုက်တာเนาะဟောသူရှင်မှာဆိုလို့ရှင် तू ကပစ္စည်းတွေတယ်နေရမနိုင်မနေဖြစ်နေဆိုရင်ကိုကကူပြီးတယ်ပေးလိုက်တာเนาะသူရှင်မှာခလုတ်ကလေးနေရှိရဆိုလို့ရှင်ကိုကဖယ်ပေးလိုက် အဲ့ဒါကိုနိုင်နေတဲ့အလုပ်နဲ့ကာယအဖြစ်လှူဒန်းတာเนาะနောက်တစ်ခုအားဆိုလို့ရှင်နေရာထိုင်ခင်းလှူဒန်းနေเนาะယထာဝမှာဘတ်စကားဝမှာเนาะကိုဝန်ဆောင်ရဲ့အသက်ကြီးရဲ့လူတွေခါကြအော်ကျွန်တော်နေရာထိုင်ပါဆိုပြီးအဲ့လှူဒန်းတာเนาะအဲ့ဒါပိုက်ဆံတရားမကောเนาะအဲ့တော့ဟိုနေရာထိုင်ခင်းနဲ့လှူဒန်းလို့ရတယ်နောက်တစ်ခုအားဆိုလို့ရှင် စေယုံမာနေရာနဲ့အိမ်မာနေရာနဲ့ဆိုရင်နေတဲ့အချိန်ကိုတွက်ကြည့်လိုက်လို့ရှင်စေယုံမာနေရာအချိန်ကကိုမြားနော်အဲ့တော့ကျွန်တော်တို့ကစေယုံဟာအိမ်ပဲတကယ်တော့နော်အိမ်ကအိတ်တာတော့မရှိတာနော်အဲ့တော့ဒီစေယုံဆိုတာကိုယ့်အိမ်ပဲနော်အဲ့ကိုယ့်အိမ်ကိုသူများကိုဖိတ်ခေါ်တာလာပါထိုင်ပါနော်နေပါစားပါနော်နားအနာယူပါမိမိကိုယ်ကိုစောင့်ရှောက်ပါဆိုပြီးအဲ့ဒါလို့ခေါ်တာဒီနော်နေအိမ်ဌာနကိုလှူဒန
เนาะดีอลุฑานะ5မျိုးเนาะ
let guy in Tavio, a mere Luranime, Solosi, Aumin Jia, Mimima, a mere touch Samaqua, Palama, Mleva, Ulu, Yasapia, Hori. Hello, Genoa, Genoa, my building, Ezra. Genoa Diniz Gabiore, Audinis Gabiore, a gown like that. Genoa, Genoa Savings Adam Shiva, Genoa alone. No, Udin is Gabio, and Yan like that, Ego Piovara Vesule, Yimji. No, Udin is the chance of a key lemagai, that is Yimji, hope you know. Udin is Segura Dores, and that's not. No. อู้เต็งเลยกู้ไล่ลูกนูนาเรียคว่เสิกไปไล่ลูกเนาะโจขาเปี่ยวไปสิกไอ้ช้ําตาจีนกูอีจ้ํามาจีนกูยะตาเลยสุยินจนเตียวอยู่อะนี่ลูกเวเนาะอะกูชื่อเนี่ยญีเงินญมาเงินตาเนี่ยตะมีดิอารมณ์มาสุรุษินเลยเนาะกูบาโลจินน่ะเลยกูบาผิดจินน่ะเลยเนาะเอ้าอะอย่างซ้อมส่งเพ็ดบาเนาะอ๋ออะชุบลุบปัญญาโตตื่นรู้สิอะชุบลุบปัญญาရှင်ลุอย่าง No, a chair of Yogin Yashin, Pinyao, Tin Lushin, a chair of Yogin Yashin, Loa. Say I won't be now, Tin Vilushin. Say I won't be yane, Luru, a low tree, Pudinamo. A little low tree, Pudin Katalushin, eh? So what, General Bure, Ludanjin, Honabane, no? A mere legging hobby, Lumen Solushin. All me and Jensura, a mere touch and qua, Palama. I don't choose to do that.